ဟုတ်ကဲ့မင်္ဂလာပါခင်ဗျာခင်ဗျာကျောင်းဆရာဖြစ်သွားပြီဟုတ်ကဲ့မင်္ဂလာပါခင်ဗျာခင်ဗျာကျောင်းဆရာဖြစ်သွားပြီမှာပြီအဲ့တော့ဇမင်သားဣတိယောင်အနေနဲ့ပေါ့နော်အဲ့တော့ပြီးခဲ့တဲ့ဗိုလ်ဒီကုတ္တရကြီးချင်းနဲ့ပွဲမှာအဲနန်းတော်ရှိဆရာတင်လဲလင်္ကာကျော်စွာဘွဲ့ရတယ်ပေါ့နော်မှန်ပါခင်ဗျာအဲ့ဒါဒီနဲ့ပတ်သက်လို့ဆရာကျေးဇူးတုလုပ်မယ်လို့ကျွန်တော်ကြားရတ
ရွှေစေးစုရရတယ်။နောက်ဖေဖေဦးရှင်နဲ့တင်လဲလင်္ကာကျော်စွာဘွဲ့ဒီရွှေစေးစုရရမှာမဟုတ်။ကျွန်တော်နေနေတော့အတက်တရာရှိတဲ့သမင်းသားကြီးနော်ပြီးတော့လေတက်ရှိထင်ရှားဒီလင်္ကာကျော်စွာဘွဲ့ရရဟူဖေဖေကတိသွားရှာတယ်။အဲဒီစုပေးတဲ့ခမကသူပေါ့နော်သူလေးဆိုင်ရောက်တော့ရှာတာဟုတ်။ဒါကြောင့်ကျွန်တော်ကဒီဘိုးဘိုးရဲ့ပြပြရရတဲ့ဒီပွဲနှစုဒီရွှေလင်္ကာပြားတွေကိုကျွန်တော်ရောင်းချထုတ်ပြီးလင်္ကာလို့တင်ပြပါမယ်။တင်ပြပြီးတော့ကျွန်တော်ဖရီဥရွှေနန်းတင်ရဲ့ခြေရုပ်မန္တလေးမြို့သားဆိုင်ရာပရဝတ်တွင်းမှာသူ့ကိုတင်ပြတဲ့ခါမှာအဲလူကြီးတွေဝမ်းပန်းတသာပါပဲ။ချက်ချင်းပဲကျွန်တော်ဒါမြန်သောအကောင့်တွေဖော်နိုင်မှုအတွက်အလုံးညွှန်ကြားပါတယ်။ဒီအတွက်ကျွန်တော်အများဆုံးစီစဉ်နေပါတယ်ခင်ဗျာ။အဲ့ကျေယွတ်တို့ကဘယ်သူကတွန်းလောင်းပါလဲဘယ်သူကထုပါလဲပေါ့နော်။နောက်ဘယ်လောက်ကုန်ကြမလဲ။ Okay ။အဲကျေယွတ်ကတော့ဒီမန္တလေးရပဲပေါ့နော်။အခုကျွန်တော်တို့ဒီပိုးပိုးကြီးနက်နက်ရှိစရာတင်တော့ဆောက်လက်မြစ်ဆိုတာ။ဟိုထုသွားတာပေါ့နော်။အခုသူတပည့်ကိုအင်းဆိုတာကျွန်တော်တန်ပောက်လေးရပါမယ်။သူထုမှာပေါ့။ဒီမှာကဟိုခြေဖိတ်တာလဲဟိုကဈေးတက်နေတာရင်နောက်ပြီးတော့ကျွန်တော်နေနေဟိုပေါ့လေ။ဟိုခန်းကညာလူကြီးတယ်ထဲတော့ဟိုပြည့်စည်ကျတော့ short လို့တော့မရအောင်အဲ့ဒီခါမှာကျွန်တော်ဘာလုပ်ရလဲဆိုတော့သူတို့ဂိုက်ကနအရဟုတ်လားဒီဒီဘက်ကဘဘစင်မီရာပူပူကြီးပြီးတော့ဒီ liberty မမြတ်ရင်အဲ့ဒါပြီးတော့တို့ဆော့မြတ်ကြီးဆိုတော့ဒီဆရာကြီးတွေကဘာပြောလို့လဲခုနကဟိုဒီဘော်ရော်ဒီပေါ့သူကကျွန်တော်အခြေကိုတတ်တိုင်းကြည့်တဲ့ခါမှာတက်ဆိုင်ကဒီအင်ဂျီမူကပေါ့နော်ဒီလူကြီးတွေတတ်တိုင်းကြည့်တယ်ပူပူကြီးတို့ရဲ့အခြေပုံကြီးကဘာပဲရှိလဲဘာပဲဆိုကျွန်တော်ဘာပဲတိုင်းတယ်မလိုက်လို့တော့မသိတော့ဘူးလीအဲကြောင့်ဒီလူကြီးတင်ပြမယ်ကျွန်တော်လေးပြီးကျေးဇူးတော့လေးပြီးအောက်ကခုံပေါ့ကျေးဇူးနဲ့ကလပ်ခုံကတော့6ပြီရှိတယ်အဲ့လားနည်းနေမယ်ပေါ့ဘို့ဆိုပုံမကွဲအောင်ဖိုးဖိုးကြီးနဲ့ဖိုးကြီးနတ်ရှိဆရာတဲ့ပုံနဲ့လီဘာတီမမြတ်ရင်ပုံနဲ့ဂျားထဲမှာကျွန်တော်နေရာလေးတောင်းထားတာပေါ့နော်အဲ့ဒါကိုကျွန်တော်ကျေးဇူးကိုအဲ့ရလူကြီးတွေဆရာလေးနေရာပေါ့နေရာလေးအဲ့ဒါလေးကျွန်တော်လုပ်ချင်တာပေါ့ဟိုကတော့ခြားတော့ခြားပေးပြီးပြီเนี่ยหลุดขึ้นเลยตัวตัวก็เปลี่ยนไปแล้วอาจารย์เปลี่ยนมาสรุปตินเป็ดอ่ะเนาะไอ้เนี่ยยายเนาะเราเนเน่เนี่ยบางตัวพูพูยี้ปုံเนี่ยโหลิบาลีไม่แม่ยปုံเนี่ยเลยเลเวลไม่เปี่ยวเนาะบาเปียวตัวไกลกระยาปอนเนาะกุนาวรีโหราวรีเนี่ยเราพวกมาบูราบาตาลูกนี้ขึ้นด้วยอย่าอารมณ์ก็ไม่ได้ชินอ่ะป่าวถ้าจะเปปี้อ่ะอัตติยาชื่อตัวญาเลยชินบีชื่อเลยชื่อเปปี้อักขรว่าขึ้นมาสรุปจนเนเน่ปอกကပီလောက်နေမိတော့ပါခင်ဗျအဲ့တော့အားလုံးကတော့သိန်းကျွန်တော်250 260လောက်မှန်းထားပါတယ်ဒါပေမဲ့ကျွန်တော်လူလာကျွန်တော်ဘုံလုံးဆိုင်ရပါပါခင်ဗျကျွန်တော်ပဲဆိုင်ပါပါအဲ့တော့အဲ့ဘွဲတစ်စိတ်တည်းကိုထူဖို့ရောက်ချရင်ဘယ်လောက်ရအဲသူကတော့အကြက်တာတွေဗျအဲအဲ့ဒါတွေကတော့ကျွန်တော်တို့ဟိုအခုဒီရွှေစင်းနဲ့ဘာတော့ပြီးခဲ့တဲ့ပြီးပြီးချင်းပဲကျွန်တော်စမလိုက်တဲ့ခါကျတော့200 နဲ့300ပေါ့အဲအလုံးရ60ပေါ့နှစ်ခုပေါ့ပေါ့နော်ည60ဆိုကျွန်တော်ဘာဒီသူကကျူလိုက်တဲ့ခမဟိုကြီးတို့တွတ်တွတ်တက်ကျွန်တော်တို့တိုင်ကြမလဲပေါ့နော်အတင်ပေါ့ဟို15ပဲရည်ရတော့ကောင်းတယ်ပြည်တယ်ကောင်းတယ်အကုန်လုံးကလည်းကတော့ချင်းမြင့်တာဆိုတော့ဒီဘယ်ဒုက္ခတစ်ခုမှမရှိပါဘူးကောင်းပါလေအရင်လည်းမီတယ်သို့တော့ကျွန်တော်ပြီးခဲ့တဲ့ဘက်ကပြန်လာခြင်းပဲပေါ့နော်ဒီဟာကိုလှုပ်ချင်တာနဲ့ကျွန်တော်စိတ်တက်အားတန်းတာနဲ့ပဲကဲဒါတွေကိုကျွန်တော်အလိုပေါ့တချို့ကလည်းရှင်းသမျှဟန်ဒါတွေကိုနိုင်ငံတော်အလိုပေါ့ဟိုလေမွေးကြောက်ပေါ့နော်ဟိုကြောက်ကြတာပေါ့ဒါပေမဲ့ကျွန်တော်တို့ကတော့ကျွန်တော်ကိုယ်ပိုင်ပစ္စည်းလည်းဖြစ်တယ်အဖိုးအမွေအဖအမွေကျွန်တော်တိတ်တိတ်နဲ့ဖြစ်တယ်လူကြီးလည်းတင်ပြပြီးသားဖြစ်တာပေါ့အဲကျွန်တော်မိတ်ဆွေစုမှာပဲထူခွဲလိုက်တော့အဲ့လိုရတယ်ကျွန်တော်အဲ့ငွေနဲ့ကျွန်တော်ရှိခဲ့နော်ဒီအကြောင်းလာကားလေးပေါ့ဗျာအကြောင်းလာကားလေးနဲ့ကျွန်တော်ကဒီပညာဆန်းဆိုတဲ့ဒီကိုယ်ပိုင်တဲ့အကြောင်းမှာ
ဒီနေ့ကျွန်တော်ဖုန်းဒီနန်းရှိဆရာတည်းရုပ်တွေရှိမှာသူရွှေနဲ့ကျုပ်ထုတ်လို့မှာဖြစ်ပါတယ်ခင်ဗျာ เสียอันนี้เนี่ยเซตเวนแล้วก็สนุกเลยครับสนุกบ่ครับเนี่ยเตดีๆจรเราอยู่ชุดเลยซัมเมนดาสเลยอยู่ใช่ป่ะเนี่ยถ้าจังเลยตัวเราเราเนี่ยกาลาดีไซน์แอคกันนะเนาะเออเฉิงกาลาก็สิไปเจอกันนี่เออที่เฉิงกาลามาเราเราจําตัดเนี่ยอนุปัญญาของเราไปเจ้ามาสิเนี่ยคลีๆๆนี่ปั่นบัวออกเนาะเราอนุปัญญานี่ล่ะเราซูรานี่ จนตีดัดตาดิจนกัดดัดตาดิซัสซาซะสกาดิจนงิงๆเนี่ยคุณนี่ตาหลอกเนี่ยดิอดีปัญญาและดิปัญญานี่ปะเนาะเดี๋ยวมาดุริยาปัตตะลาโซ่งซันเนียโซ่งดาดิจนลีลาตระดาดิอ่ะกูจะจนได้อะต้องวินน่ะปะเนาะเออกูจ้องนี่มาจนลีลีเล็ดตินน่ะมาครับโอเคเออญาติโยมท่านจําบ่เนาะเสีย 38ပြန်မင်္ဂလာတရားတော်တော့အပိုင်း38ပိုင်းကိုအောင်းအောင်းမြင်နေကျွန်တော်လည်းလို့ပေါ့နော်စိတ်တန်တန်တက်တက်လို့စားလို့လုပ်ခဲ့ရအောင်အောင်းအောင်းမြင်ပါမယ်ပေါ့နော်ကျွန်တော်ရဲ့ဒီနန်ဝင်း group လေးရဲ့ပြီးတော့ကျွန်တော်ဝိုင်းဝိုင်းကူညီရတဲ့ဒီရုပ်ရှင်တပင်ဂီတပေါ့နော်အနုပညာရှင်အားလုံးနဲ့ဒီနေ့ကကျွန်တော်ကာရဝပြုလိုက်သလိုဒီမြမတန်ကကျွန်တော်ဝိုင်းဝန်းပြီးတော့ပံ့ပိုးကြတဲ့ဝန်ထ
ချစ်ချစ်တင်ပြထားတဲ့ကောသလအိမ်မက်16ချက်ပေါ့အဲ့ဒါကိုကျွန်တော်ဆက်လက်ရေးကူးဖို့အတွက်စတင်ထားပါမယ်ကောသလအိမ်မက်16ချက်ရောက်ပြီးတော့ကမ္မိတုမိဇာစာရကထိုက်ပြီပေါ့ကမ္မိတုမိဇာစာရကထိုက်တယ်ဆိုတော့အဲ့ဒီလီပန်းလေနပုတ်မတ်လို့ဖြစ်တယ်ဆိုတော့သူများသားများခုယူပေါင်းတွေမှာဖြစ်တာဘူးတော်လေဟိုမိမမောင်ဘွားသဘောမတူမကြည့်ဘူးပဲစွတ်တင်ခုပြင်းလေတော့ကမ္မိတုမိဇာစာရကထိုက်တယ်သူများသားများစော်ကမှကမ္မိတုမိဇာစာရကထိုက်တာပေါ့မိမမောင်ဘွားမတိပဲခိုးယူပေါင်းတဲ့ရင်လေအာတို့လက်မှတ်တူတာရွေရောက်ပြီလေဗုဒ္ဓဘာသာအဲ့ဒါမရအောင်အဲ့အကြောင်းလေးကျွန်ရိုက်ကုန်အဲ့ဒါတော့ကျွန်တော်အပိုင်း၄ပိုင်းရိုက်ပေါ့ဟာအဲ့တော့ဟိုမှာဇတ်ဝင်ဆိုတော့ဟိုဘက်ကကိုချမ်းသာကတော့စရိတ်မတ်တာလုံနေတော့ပေါ့လေဟုတ်ကဲ့အဲ့တော့ဇတ်ဝင်တွေက develop ပြန်ဖြစ်လာအောင်ဆရာဘယ်လိုလုပ်များစိတ်ကူးရှိကြဒီလိုပါဒါကလေဟိုပေါ့ဟိုကိုချမ်းကြီးဆိုရင်ကျွန်တော်သူ့ပြဆက်ပြီးကြည့်တယ်ပေါ့စည်စနာထားရင်ထားတယ်ပေါက်ရောက်တာပေါ့သူစည်စနာထားရင်မေမမလုပ်လို့ခဏတည်းကသူနဲ့တွေ့ပြောပါတယ်သူကစည်စနာထားပြီးတော့ပေါ့နော်ပြိဿကိုတင်ပြတယ်ပေါ့ဟိုပြပလက်တခါခါနေတော့ဒီပြဆက်ကောင်းကောင်းလေးလုပ်ပြတယ်ပေါ့နော်သူတို့ကျွန်တော်ကတော့ခုရှိတာဒါလည်းဆိုဟိုဟိုလေးရုပ်ရှင်တပင်ဂီတဆိုဘာနဲ့တူလဲဆိုဟိုကာယကံဝစီကံမတော်ကံအဲ့ဘာလဲဆိုတော့ကာယကံပြောက်ကရုပ်ရှင်ဘာလို့တော့လေးပြဲသူလေးပြဲအစီကြီးပေါ်ဆီရတယ်ကာယကံပြောက်မော်တော်ကားဆိုမော်တော်ကားအစီကြီးပေါင်းပြအဲကာယကံပြောက်ကျွန်တော်ကဝစီကံပြောက်ပြတာဘာလဲလောဥမလေးကာယထားတယ်ဒီထဲမှာလင်ကျူလေးထုတ်ပြလိုက်တယ်ပေါ့နော်ကားအစစ်ပြကြမလို့ဟလာလင်လက်မလေးလောက်ကိုင်းလာဒီမှာခုနေပဲလင်နဲ့ပြန်လာအဲဒါတော့ဖြစ်တယ်ကာယကံကျွန်တော်ဝစီကံပြတဲ့ပြောရပါနော်မနှုတ်ဆိုင်ဆရာကိုပြခိုင်းလို့ပေါ့နော်ဘာပြောပြောဒါဒါဆိုင်ဆရာကြီးရဲ့ကြီးလိုက်တယ်ပေါ့အဲမဖြစ်ရကားလေးဟာပြီးရုပ်ချောင်းလုံးပါလိပြားလေးလိုပြုတ်လိုက်တာอีลัวตัวกระเปียนี่นอกก็จริงเลยไล่มาบีรอดป่าวไอ้กระมายั่วจุยนี่เนี่ยตู้ยกคลีอ่ะตะพวาวล้วนจันเนี่ยเออ तू อ่ะไอ้อะไรจ้ะจริงมะนงอ่ะนี่มะนงอ่ะมะนงอ่ะ तू เยราอขันษาจ้ะไอ้หนูเว้ยป่าวจรขันษาแล้วเราจรดีเสียดิปิดเนี่ยเนี่ยจรตีนอยู่เกยอ่ะป่าวเนาะจรเลกุเสียเราอภิเผ่ป่อยู่เนี่ยดิป่าวเนาะดุริยะเสียเราเสียเกยเนี่ยชินมาซาอุญโยกุญญีเมป่าวเนาะต่อมายังกูยอมมาจรบะบะทุกข์ဘာဘောလေးတောင်ကိတလူမကူကိုဆိုင်ရဆက်စင်ဘူးတင်တော့ကျွန်တော်ငင်းစရာတော့တတိပညာတက်အောင်တင်တာတော့ဒီကိုကိုလေးပြည့်ရဲ့ကိုပေါ့
ရှက်အင်းလေးဦးမြင့်မောင်ဆိုတာမိုက်တန်ကျွန်တော်တို့ကဆရာကြီးမှာတပည့်ရေးနေပေါ့တော့ကျွန်တော်စနေရချစ်စီစနေရလက်တော့တော့ဥချော့မှုကျွန်တော်တပည့်ခံခဲ့ဦးတကယ်ဆရာသမားကြီးနောက်မောင်ရဦးလေးခန့်ပြီးတော့ဒီဟိုလေးကျွန်တော်တို့သူကအဆူလေးတင်တာပေါ့ပုတ်တာလေးတကယ်တော့ဘဘဥဒ္ဒကဆိုကျွန်တော်ကျွန်တော်နောက်မြင့်တောင်စားစီးဆိုတော့ကျွန်တော်နားရတယ်မတွေ့ဘူးနောက်မှကျွန်တော်တို့ရဲ့ဟိုအနုပညာအောင်လေသူများလက်ဖိတ်ဆိုင်ကြောင်လိုက်ရောက်တော့စိတ်ရကြတင်နေတော့အဲ့ဒါပေါ့ဒီမှာစီးမှာဆိုရင်ချင်း1 2 3 4 chain chain တပိနာမယ်ဒုတဒုဟလာဒီတတိယပြီပါနော်တစ်ချင်းပြီခွအကျဲလို့ဆိုရင်ချင်း3 4 chain ဖြောက်ဆုံးပါဆုံးမှာပါလေလီကြိုက်တယ်ခေါ်တယ်အဲ့တော့ဘဝဒုက္ခကျွန်တော်တို့ဘယ်လိုတွေ့ပြန်တော့ရင်ဒေါသစီးဆိုတာလေချင်းချင်းချင်းချွတ်ချွတ်တစ်ချက်တည်းရအမြန်တည်းရတာခွာတယ်နှမပုပ်ပိစအချင်းမလားသူကိုပုပ်ပိစအချင်းမလားသူကိုဒီတိုင်းလေ440ပေါ့ Do you တော့ကြောင့်မသွားဘူးချွဲခဲ့ပုပ်ပိစအချင်းမလားသူကိုသရတာနဲ့မြန်မစူတဲ့ချင်းချင်းတက်ချင်းချင်းတက်ချင်းချင်းတို့ခဲ့တယ်တော့မဲ့ပြရနော်ချင်းချင်းခေါက်ပြရမဟုတ်တက်ချင်းချင်းတက်ချင်းချင်းဟိုဘဝဒုက္ခကိုလည်းထပ်တင်ပြခဲ့တာဒါလည်းကိုသွားလို့ဖြစ်တဲ့ကိုရမကြီးကျေးဇူးပေါ့နော်ဘာမအဲ့ဒီကိုရမကြီးဆိုတဲ့ပြဿတ်ကိုဟလာဟိုဟိုတုန်းကပြဿတ်လည်းအောင်မြင်တယ်ပြီးတော့ရုပ်ရှင်လည်းအောင်မြင်တယ်ဝတ္ထုလည်းအောင်မြင်တယ်ဘယ်သူမှလည်းသူမယောင်ဘယ်သူမှလည်းပြေးမကောင်းနံဝင်းကိုတပည့်ရင်းမလို့သူပိတ်ကပြီးတော့သူကိုယ်တိုင်ကိုယ့်ဘက်ကရင်ရှိပါလေအဲ့တော့ကျွန်တော်တို့ဟိုဒီနာဟလာကျွန်တော်တို့ရဲ့အဲအဲ့မှာသူကိုယ်တိုင်လာကြည့်တော့ကျွန်တော်အညာမျက်ရည်ကျဘာဥဒ္ဒကကျွန်တော်ဆိုင်ကိုလည်းမပလက်ကလန်နဲ့ပေါ့နော်အာရပြည့်နှစ်နေရာလာကြည့်ရပြည့်ဒီကောင်းတဲ့ကွာတဲ့နံဝင်းရဟိုဇညောမိဘမခွဲတာဟုတ်ကဘဘလို့ကျွန်တော်ဘဘခွေးတော့ကျွန်တော်ကြည့်လိုက်ပါလေသူအဲ့တော့နည်းနည်းလေးမျက်စိမှုံနေပြီเนาะเนาะအဲမျက်စိနည်းမှုံနေအဲအဲ့ဒါရင်เนาะဒီကျွန်တော်ဗျံကုန်ပေါက်ခင်မှာပေါ့เนาะကိုမြခိုင်တို့ကိုစိုးမြောင်တို့ကိုင်းကျူလေးတို့ပေါ့ကိုဘောကတော့ရှင်ကျွန်တော်ဒီဟိုရှစ်မရအောင်ပါဆိုရင်နောက်ခဲ့ပြီဒီမှာမရဆရာသမားတွေကိုကိုကျွန်တော်ဆက်ကောင်းလို့ဆောင်းချစ်ဆွေးရင်သွားလို့ဖြစ်တဲ့ဆောင်းညီညိုရင်တို့ဒေါမမအေးရင်ကျဆက်ဆောင်ချင်းနေဘူးညမကိုပေါ်ကြည့်တော့အဲ့ဒီအဲ့ဒီမှာအဲ့ဇက်ရောပါအာတန်နေတဲ့သမားတွေရောစိုက်ရင်းဆရာတွေအပြည့်ပဲဘုံလွန်ကြရှိတယ်နောက်တော့ကိုဟလာကိုဘုံဝန်တို့ကကိုအစုံပေါ့ဆက်ဖို့မှာကျွန်တော်ဆရာကိုဆရာညင်ညောဒီကြီးကျွန်တော်ယူအစ်ချင်းနဲ့ကျွန်တော်ဆရာကိုစီးစီးနေတယ်ကတော့ပေါ့အညာစီးစီးသူစားတယ်အဲ့တော့ဒီမှာကျွန်တော်အနုပညာကြီးဆရာတို့တာလေးဖွက်ကြတော့တာပါပစိုးလေးတွေပြောတယ်ဗျာအဲ့ညာဆရာကြီးတဲ့တောင်းခဲ့ပြီးတွေ့လို့ပါလို့သူเนาะပြီးတော့တပင်နဲ့ရင်းနဲ့တွေ့လို့ဆိုတာကုလညာကြီးကပါเนาะအဲ့တော့ကျွန်တော်ပြဿတ်ဒီကုံကဆောင်းကြီးမြတ်ဇက်ကနေနားဝါးတဲ့ခါကျရုပ်ရှင်ရောက်သွားတော့ပြဿတ်ဒီကုံကိုကျွန်တော်ရေးရတာပေါ့เนาะဇက်ညွတ်တွေအဲ့မှာဒီဝတ္ထုတွေဖတ်ပြီးတော့ဒီကလေးကျွန်တော်ဇက်နဲ့လိုက်အောင်တချို့ကလေးဇက်နဲ့ကလကုံဖတ်ဒီကရပါကုလကေဟောအဲ့တော့ဆရာအနေနဲ့ခုเสียปิดแต่เมียบาเมียပြောจินโนปริศจีโยจินโนပြောจินนายมินนายเดียวนี่เมนนายเดียวนี่เนี่ยပြောจินน่ะတော့ติเนาะเตยาเวဖြစ်လူจินเนี่ยစိတ်ရှင်ရတယ်เนาะปัญญาလူจินเนี่ยစိတ်ရှင်ရတယ်ဘုရားဟောတာတော့ပြောတာပေါ့เนาะဒုတိယကြီးจำมาကြီးจำมาကြီးကောင်းနေသည်เอบาไล่ซ้ําသူရင်းရတယ်စားလို့ရတယ်ပညာသိလို့ရတယ်ကျမရင်မကောင်းရင်ဘလောက်ပဲပညာတွေသင်ကျင်တဲ့စိတ်ရှိရှိမရပါဘူးเนาะထွန်းတူစွာပဲဒေါကကြီးမှာကျွန်တော်ပြောနေကြဖြစ်တဲ့ရှာလို့အလွယ်ဆုံးဟာသူများအပြစ်ပါရှာလို့အခက်ဆုံးကိုယ်အပြစ်ပါကိုယ်ဘာတော်တယ်ကိုယ်ဘာညံ့နေတယ်ဆိုတာလေကိုယ့်ကိုယ်ကိုအတိဆုံးဖြစ်ပါတယ်ဒါကြောင့်ဒီနေရာနေပြီးတော့ဆက်ပြေးနေတာတယောက်နေနေရောကြောက်เสียတယောက်နေနေရောရှိနေတဲ့မြန်မာပြည်သူပြည်သားအပေါင်းစိတ်ချသာကြီးကိုကျမ်းမာခြင်းနဲ့ပြည်စုံပြီးတိုင်းပြည်တရားဟောပြောလို့စဉ်လုံးအေးချမ်းစွာဘုရားပေးကင်းဝေးကြပါစေကိုယ်
Jesus di mana? Unai mungkin satu mesin beli satu. Oh, jangan. Yang kata iya, tadi ikat sih kemarin macam dia. Phone nama kita 09501765 Jesus apa sih? Okay, Jesus apa sih? Jangan lepas bila kita lalu Jesus di mana? ជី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 ជ
Come on, let's go.